data mining ဆိုတာဘာလဲ extractional interested potential knowledge from Hojmara data data တွေအများကြီးထဲမှာကိုယ့်အတွက်စိတ်ဝင်စားစရာကောင်းတဲ့အသုံးဝင်တဲ့ information တွေ knowledge တွေရှာဖွေထုတ်ယူတာကို data mining လုပ်တယ်လို့ပြောပါတယ်ဒီပုံလေးကရွှေတူတဲ့သူgold miner နဲ့ဥပမာပေးထားတာမြေကြီးထဲမှာတော့ရွှေတွေရှိနေတယ်ဒါပေမဲ့မျက်စိနဲ့ပဲရှာရင်တော့ရမှာမဟုတ်တဲ့အတွက်ပေါက်တူကော်ပြားစတဲ့လိုအပ်တဲ့ဒူးတွေကိုအသုံးပြုပြီးတော့ရွှေရှားတာဖြစ်တယ်အဲ့လိုပဲ data တွေထဲမှာ hidden ဖြစ်နေတဲ့ information တွေ knowledge တွေရှိနေပေမဲ့လည်းမျက်စိနဲ့ပဲရှာရင်တော့ရမှာမဟုတ်တဲ့အတွက်ကြောင့်လိုအပ်တဲ့ data mining tool တွေအသုံးပြုပြီး knowledge တွေကိုရှာမှာဖြစ်တယ်ဒီမှာတော့ data mining ဆိုတဲ့တင်နဲ့ interchangeable လုပ်ပြီးတော့သုံးလေးရှိတဲ့ terms တွေကိုပြောပြထားတာ data mining ဆိုတဲ့တင်ကိုအသုံးများပေမဲ့တချို့စောက်တွေ internet ပေါ်ကစာတွေကိုလေ့လာတဲ့အခါမှာဒီမှာဖော်ပြထားတဲ့တင်တွေကိုသုံးတာမျိုးလည်းဖြစ်နိုင်ပါတယ် data တွေကကိုလိုချင်တဲ့ knowledge ကိုရှာရတာဖြစ်တဲ့အတွက်တချို့က knowledge mining ဆိုတဲ့တင်ကိုသုံးတယ်တချို့ကြတော့ knowledge mining လို့ပဲပြောရင်မပြည့်စုံဘူးလို့ယူဆပြီးတော့ knowledge mining from data လို့သုံးကြတယ် data တွေက knowledge ကိုဆွဲထုတ်တာဖြစ်တဲ့အတွက် knowledge extraction ဆိုပြီးတော့သုံးကြတာလည်းရှိတယ် data တွေကိုလေ့လာပြီး useful ဖြစ်တဲ့ pattern useful ဖြစ်တဲ့ information ကိုရှာတာဖြစ်တဲ့အတွက် data analysis pattern analysis လို့လည်းခေါ်ကြတာလည်းရှိတယ် data တွေကိုလေ့လာတာဖြစ်တဲ့အတွက် data archaeology data တွေက information ကိုထုတ်ယူတာဖြစ်တဲ့အတွက် data dredging ဆိုတာမျိုးတွေလည်းသုံးကြတယ်ကိုလေ့လာတဲ့အခါအဲ့ဒီတန်းတွေကိုတွေ့ရင် data mining ကိုပြောတာပဲဆိုပြီးတော့သိဖို့လိုတယ်တချို့က data mining ဆိုတဲ့တန်းနဲ့ knowledge mining ဆိုတဲ့တန်းကိုအတူအနေနဲ့သုံးကြပေမဲ့တချို့ကြောင့်လည်း data mining ဆိုတာ knowledge mining process ရဲ့ step တစ်ခုသာဖြစ်တယ်လို့ပြောကြတယ်ပုံမှန် knowledge mining process ကိုပြထားပါတယ် knowledge mining process မှာ data mining မလုပ်ခင် mine လုပ်မဲ့ data တွေကို mine လုပ်ဖို့အတွက်အဆင်ပြေအောင်လုပ်ပေးရတယ် pre-processing steps တွေရှိတယ် data mining လုပ်ပြီးတဲ့အခါမှာလည်းရလာတဲ့ pattern တွေကမှကိုယ်တွေ့ useful ဖြစ်တဲ့ pattern useful ဖြစ်တဲ့ knowledge ကိုပြန်ရှာရတဲ့ post processing steps တွေရှိပါတယ်ဒါကြောင့် data mining ဆိုတာ knowledge mining process ရဲ့ step တစ်ခုသာဖြစ်တယ်လို့ပြောမယ်ဆိုရင်လည်းမှန်တယ်တို့တွေ mine လုပ်မဲ့ data ဟာ mine လုပ်ဖို့အတွက်အသင့်ဖြစ်နေတဲ့ data မျိုးတော့မဟုတ်ဘူး data တွေထဲမှာအမှားပါတာမျိုးမေးလို့ဖြစ်စေမသိလို့ဖြစ်စေမဖြေလိုက်မိတဲ့ data မျိုးတွေရှိတတ်တယ်အဲ့ခါအဲ့လိုမပြည့်စုံတဲ့ data တွေမှားတဲ့ data တွေက pattern တွေကိုရှာရင်မှားတဲ့ pattern တွေမှားတဲ့ knowledge တွေကိုပဲရလိမ့်မယ်ဒါကြောင့် mine မလုပ်ခင်မှာ mine လုပ်မဲ့ data ကို mine လုပ်ဖို့အတွက်တက်တော်တဲ့မှန်ကန်တဲ့ data ဖြစ်အောင် data cleaning လုပ်ပေးရမယ်ကို mine လုပ်ချင်တဲ့ data ဟာ schema အမျိုးမျိုးနဲ့ multiple database ကလာရဆိုရင်သူတို့ကို integrate လုပ်ပြီး data warehouse တင်ကို schema တစ်ခုခုနဲ့တင်ထားပေးဖို့လိုတယ် data cleaning နဲ့ integration လုပ်ပြီးလို့မှန်ကန်တဲ့ data တွေရလာပြီဆိုရင်အဲ့ဒီ data တွေကမှကို mine လုပ်ချင်တဲ့အကြောင်းအရာနဲ့သက်ဆိုင်တဲ့ field တွေ column တွေ mine လုပ်ဖို့အတွက်တင့်တော်တဲ့ data ပမာဏကိုရွေးချယ်ပြီး mine လုပ်ဖို့အတွက်တင့်တော်တဲ့ပုံစံမျိုးဖြစ်အောင်ပြောင်းပေးရမယ် data တွေထဲမှာအမှားလည်းမပါတော့ဘူး mine လုပ်ဖို့အတွက်လည်းတင့်တော်တဲ့ပုံစံမျိုးလေးဖြစ်သွားပြီဆိုရင်သက်ဆိုင်ရာ data mining test ကိုလုပ်လို့ရပြီ data mining လုပ်ပြီးတဲ့နောက်မှာလည်း mine လုပ်ပြီးရလာတဲ့ pattern တွေကမှကိုယ့်အတွက် useful ဖြစ်တဲ့ pattern ကိုပြန်ရှာရတယ် useful ဖြစ်တဲ့ pattern ကို user တွေနားလည်မဲ့ပုံစံနဲ့ဖော်ပြပေးလိုက်တဲ့အခါမှာ user တွေအတွက်တန်ဖိုးရှိတဲ့ user knowledge information ကိုရရှိစေတာဖြစ်ပါတယ်ဒါကြောင့်ရှေ့မှာပြောခဲ့လို့ပဲ data mining ဟာ knowledge discovery process ရဲ့ step တစ်ခုသာဖြစ်တယ်လို့ပြောမယ်ဆိုရင်လည်းမှန်ပါတယ် knowledge mining process ဟာတစ်ချိန်တည်းလုံုံနေပြီးသားတာမျိုးတော့မဟုတ်ဘူးပြင်ပအခြေအနေတွေပြောင်းလဲတာနဲ့အမျှ data တွေများလာတာနဲ့အမျှမှန်ကန်တဲ့ knowledge တွေရအောင်အမြဲလုပ်ပေးနေဖို့လိုအပ်တာဖြစ်တယ်ဒါကတော့ရှေ့မှာပြောခဲ့တာတွေကိုအနှစ်ချုပ်ပြန်ပြောထားတာ organization တွေထဲမှာနေ့စဉ်နဲ့မျှ data တွေများလာနေတဲ့အတွက်အဲ့ဒီ data တွေကိုလူတွေကိုယ်တိုင်ပဲလေ့လာမယ်မျက်စိနဲ့ပဲလေ့လာမယ်ဆိုရင်အဆင်မပြေပါဘူး data တွေထဲမှာ hidden ဖြစ်နေတဲ့ useful information တွေကို data mining tool တွေသုံးပြီးရှာဖွေဖို့လိုပါတယ်လို့ပြောထားတာဖြစ်ပါတယ်ဒီမှာတော့ data mining ဘယ်လိုလုပ်တယ်လဲဆိုတာနားလည်အောင် example လေးနဲ့ပြောပြထားတာ
Data mining test တွေအများကြီးရှိတဲ့ကောင်မှာ classification test ကြောင်းကိုပြောပြထားတာပါ။ mine လုပ်မဲ့ data ကို table နဲ့ဖော်ပြပေးထားပါတယ်။ table ထဲမှာဖော်ပြထားတဲ့ data ဟာ pre-processing steps တွေဖြစ်တဲ့ data cleaning ကနေ transformation ထိလုပ်ပြီးသား mine လုပ်ဖို့အတွက်အဆင့်သင့်ဖြစ်နေတဲ့ data တွေဖြစ်တယ်။ mining အကြောင်းကိုအဓိကပြောချင်တဲ့အတွက် pre-processing steps တွေကိုတော့အသေးစိတ်ဆွေးနွေးသွားမှာမဟုတ်ဘူး။ data transformation ကိုဥပမာအနေနဲ့ပြောရမယ်ဆိုရင်တော့ပေးထားတဲ့ data မှာ H ဟာ transformation လုပ်ထားတဲ့ data ဖြစ်တယ်။စစချင်း data ကောက်တဲ့အချိန်မှာ H ဟာ18လား30လားအဲ့လိုခဏန်းတွေဖြစ်တယ်။ income လိုက်အဲ့လိုပဲကိန်းကဏန်းတွေပဲဖြစ်တယ်။အဲ့ဒီ data တွေကို mine လုပ်တဲ့အခါမှာအဆင်ပြေအောင်ဥပမာ H20 အောက်ဆိုရင် youth 20နှစ် 40ကျောက်ဆိုမဲ့အစရှိတဲ့ mining လုပ်တဲ့အထဲမှာပါတဲ့ data တွေနဲ့ပတ်သက်ပြီးနားလည်တဲ့သူတွေက transformation လုပ်ကြတာဖြစ်တယ်။ table ထဲက data အကြောင်းဆက်ပြောမယ်ဆိုရင် bank တစ်ခုရဲ့ loan officer ချေးငွေအရာရှိဟာသူ့စီမှာချေးငွေလာချေးတဲ့သူတွေနဲ့ပတ်သက်တဲ့ data တွေရှိနေတယ်။ပထမတစ်ယောက်ငွေလာချေးတယ်ဆိုရင် person ID PID ကိုဝင်လုပ်ပေးလိုက်တယ်။သူ့ရဲ့နာမည်အသက်နဲ့ဝင်ငွေတွေကိုလည်းမှတ်ထားလိုက်တယ်။ငွေချေးဖို့အတွက်စိတ်မချတဲ့သူဆိုရင် risky လို့မှတ်ထားလိုက်တယ်။ငွေချေးဖို့အတွက်စိတ်ချတဲ့သူဆိုရင်တော့ safe လို့မှတ်ထားလိုက်တယ်။ဒီ data နဲ့ပတ်သက်ပြီးအဲ့လိုယူဆမယ်။တကယ်ပြင်မှာဆိုရင်တော့မှတ်ပုံတင်နံပါတ်တွေစရှိတဲ့တခြား data တွေအများကြီးလည်းပါမယ်။ loan officer ဟာအဲ့လိုငွေချေးပေးရင်ကနေဘယ်လိုလူမျိုးတွေကိုတော့ငွေချေးပေးတဲ့လဲဘယ်လိုလူမျိုးတွေကိုတော့ငွေချေးမပေးသင့်ဘူးလဲဆိုပြီးတော့ဆုံးဖြတ်ခြင်းတဲ့အခါမှာရှိနေတဲ့ data တွေကိုလေ့လာပြီးဘယ်လိုလူမျိုးကစိတ်ချရလဲဘယ်လိုလူမျိုးကစိတ်မချရဘူးလဲဆိုတဲ့ information မျိုးကိုရှာဖို့လိုတယ်။ရှိနေတဲ့ data တွေကမှကိုယ့်အတွက် useful ဖြစ်တဲ့ information ကိုရှာတာဖြစ်တဲ့အတွက်အဲ့လိုရှာတာကို data mining လုပ်တယ်လို့ခေါ်တယ်။အခုပေးထားတဲ့ data က9ကြောင်းပဲရှိတဲ့အတွက်ဘယ်လိုလူမျိုးကတော့စိတ်ချရလဲဘယ်လိုလူမျိုးကတော့စိတ်မချရဘူးလဲဆိုတာတို့မျက်စိနဲ့ပဲလေ့လာကြည့်အောင်ပါ။ person ID ကတော့1မို့လို့စိတ်ချရတယ်2မို့လို့စိတ်မချရဘူးဆိုတာမျိုးမရှိတဲ့အတွက်ကြောင့် PID ရစိတ်ချရတယ်စိတ်မချရဘူးဆုံးဖြတ်လို့မရတဲ့အတွက် mine လုပ်တဲ့အခါမှာ PID ဆိုတဲ့ column PID ဆိုတဲ့ field ကိုချန်ထားခဲ့မယ်။နာမည်ရောက်ဆိုရင်လည်းဘယ်လိုနာမည်မျိုးကတော့စိတ်မချရဘူးဆိုပြီးတော့ပြောလို့မရတဲ့အတွက်ကြောင့်မို့ mine လုပ်တဲ့အခါမှာ name ဆိုတဲ့ field ကိုလည်းချန်ထားခဲ့မယ်။ပြောချင်တာက mine လုပ်တဲ့အခါမှာကို mine လုပ်မဲ့အကြောင်းအရာနဲ့သက်ဆိုင်တဲ့ကိုလိုချင်တဲ့ information နဲ့သက်ဆိုင်တဲ့ field တွေကိုပဲအသုံးပြုဖို့လိုတယ်ဆိုတာကိုသိရမှာဖြစ်တယ်။အသက်ငယ်တဲ့သူတွေကအလောက်ကင်ကြီးတကြမရှိသေးတဲ့အတွက်ပြင်မဆက်နိုင်တာမျိုးရှိတယ်။တက်လက်ပိုင်းလူကြီးပိုင်းတွေကတော့ပြင်ဆက်တာများတယ်ဆိုတာမျိုးလည်းယူဆမယ်ဆိုရင်အတိတ်ပဲရှိတဲ့အတွက် mining လုပ်တဲ့အခါမှာ H ဆိုတဲ့ field ကိုသုံးမယ်။အဲ့လိုပဲ income ကလည်းသက်ဆိုင်တဲ့အတွက်သုံးမယ်။အခု H နဲ့ income field နှစ်ခုကိုသုံးပြီးဘယ်လို H မျိုးဘယ်လို income မျိုးဆိုစိတ်ချရတယ်ဘယ်လိုမျိုးဆိုစိတ်မချရဘူးဆိုတဲ့ rule တွေကိုထုတ်ကြည့်မယ်။ A ဆိုတဲ့ field မှာ youth middle နဲ့ senior ဆိုပြီးတော့ value 3ခုပါတယ်။ HV က value တစ်ခုရင်းနဲ့ long decision ကိုဆုံးဖြတ်လို့ရမလားကြည့်ကြည့်ပါမယ်။ HV မှာ youth က2ချောင်းပါတယ်။ပထမ youth မှာလည်း long decision က risky ဒုတိယ youth မှာလည်း long decision က risky ဖြစ်တဲ့အတွက်ပေးထားတဲ့ data အရ youth အလုံးမှာ risky ဖြစ်နေတဲ့အတွက် if H က youth ဖြစ်တဲ့ဆိုရင် long decision က risky စိတ်မချရဘူးဆိုတဲ့ rule မျိုးထုတ်လို့ရတယ်။ table ထဲမှာ H ရဲ့ value middle ဖြစ်တာ3ချောင်းရှိတယ်။အဲ့ဒီ3ချောင်းကိုကြည့်လိုက်တဲ့အခါမှာ H value middle ဖြစ်တဲ့အခါမှာ long decision က safe ဖြစ်တာလည်းရှိသလို risky ဖြစ်တာလည်းရှိတဲ့အတွက်ကြောင့်မို့ value middle တစ်ခုတည်းနဲ့တော့ long decision ကိုပြောလို့မရတော့ဘူး။အဲ့ကြောင့်ဒီ A ရဲ့ value middle ဖြစ်တဲ့အချိန်မှာရှိနေတဲ့ income ရဲ့ value တွေနဲ့တွဲပြီးတော့စဉ်းစားပေးရတယ်။ H ရဲ့ value middle ဖြစ်တဲ့အချိန်မှာ income ရဲ့ value က high ဖြစ်တာလည်းရှိတယ် low ဖြစ်တာလည်းရှိတယ်။ H middle income high ဖြစ်တာနဲ့ကြောင်းရှိတယ်။အဲ့ဒီနှစ်ကြောင်းလုံးမှာ long decision က safe ဖြစ်တဲ့အတွက်ကြောင့်မို့ if H က middle ဖြစ်ပြီး income က high ဖြစ်တယ်ဆိုရင် long decision က safe ဖြစ်တယ်ဆိုတဲ့ rule မျိုးကိုထုတ်လို့ရတယ်။အဲ့လိုပဲ H က middle ဖြစ်ပြီးတော့ income က low ဖြစ်တယ်ဆိုရင် long decision က risky ဖြစ်တယ်ဆိုတဲ့ rule မျိုးကိုထုတ်လို့ရတယ်။ဒီဘက်မှာ exam အနေနဲ့ if နဲ့ပြထားတဲ့ rule တွေက determining လုပ်ပြီး classification လုပ်ပြီးရလာတဲ့ rule တွေ pattern တွေဖြစ်တယ်
မိုင်းလုံးပြီးရလာတဲ့ pattern တိုင်းကတော့ကိုယ့်အတွက် useful ဖြစ်တဲ့ pattern တော့မဟုတ်ဘူးဒါပေမဲ့မိုင်းလုံးပြီးရလာတဲ့ pattern တွေကမှကိုယ့်အတွက် useful ဖြစ်တဲ့ခိုင်မာတဲ့ pattern ကိုပြန်ပြီးတော့ရွေးရမယ်အဲ့ဒါကို post processing လုပ်တယ်လို့ခေါ်တယ်ကိုယ့်အတွက် useful ဖြစ်တဲ့ pattern တွေ rule တွေရပြီဆိုရင်တော့ user တွေနားလည်တဲ့ပုံစံမျိုးနဲ့ information ပေးတာမျိုးဥပမာအခု long emphasis အတွက်ဆိုရင်ကိုကြိုက်တဲ့ language တစ်ခုခုကိုသုံးပြီးတော့ program ရေးပေးတာမျိုးလေးလုပ်လို့ရတယ် classification test မှာအဲ့ဒါကို model construction classification လုပ်ပေးနိုင်တဲ့ model တိဆောက်တဲ့ step လို့လည်းခေါ်တယ် classification model တိဆောက်ပြီးပြီဆိုရင်ဒီငွေချေးငားတဲ့သူကအသစ်လာတဲ့အခါမှာသူ့ရဲ့ data တွေကို model တွေကိုဒီ program နဲ့ထည့်လိုက်တဲ့အခါမှာသူ့ကိုငွေချေးရင်းနဲ့ safe ဖြစ်မလား risk ရှိမလားဆိုတဲ့အဖြေကိုရရှိမှာဖြစ်တယ် classification test ကိုအကျဉ်းချုပ်ပြရမယ်ဆိုရင်တော့ကိုယ်မှာရှိတဲ့ data တွေကိုလေ့လာပြီး classification လုပ်ပေးနိုင်တဲ့ model တိဆောက်တဲ့အပိုင်း model construction ပိုင်းရဲ့ data သစ်တွေဝင်လာတဲ့အခါမှာစောက်ထားတဲ့ model program ရေးထားတာလည်းဖြစ်မယ်ပေါ့နော်အဲ့ဒါတွေကိုသုံးပြီးတော့သူတွေကဒီ classification လုပ်ပေးတဲ့အပိုင်းရဲ့အဲ့လိုမျိုးနှစ်ပိုင်းပါတာကိုတွေ့ရမယ်ဒီနေရာမှာအဓိကသိစေချင်တာကအခု data mining လုပ်တဲ့အခါမှာ data တွေက useful ဖြစ်တဲ့ information ကိုရှာတဲ့အခါ data က9ကြောင်းပဲဖြစ်တဲ့အတွက် column ရေအတွက်လည်းနည်းတဲ့အတွက်ကြောင့်မို့သူက data ကို land လုပ်ပြီးတော့ rule တွေကိုထုတ်နိုင်တာဖြစ်တယ်တကယ် data mining လုပ်တဲ့အခါမှာတောင်းနဲ့ကြီးသိန်းနဲ့ကြီးတဲ့ data တွေနဲ့အလုပ်လုပ်ရတဲ့အခါအဲ့ဒီ data တွေကိုလူကမျက်စိနဲ့ပဲကြည့်ပြီးတော့ land လုပ်ဖို့မဖြစ်နိုင်တဲ့အတွက်ဆက်ကိုပဲအဲ့ဒီ data တွေကို land လုပ်ပြီး rule တွေထုတ်ခိုင်းရတယ်။ computer က land လုပ်ဖို့အတွက် algorithm ကိုတော့လူတွေကရေးပေးရတာဖြစ်တယ်။လောက်ဆိုရင်တော့ data mining ရဲ့သဘောတရားကိုအနည်းငယ်သဘောပေါက်မယ်လို့ထင်ပါတယ်။